ဒီမေအုံလို့ခောက်ဆွဲအလွယ်ချက်နေပြောပြမယ်နော်ဒါကတော့ထောင်းထားတဲ့ကျွတ်ုံဖြူနေခြင်းရယ်အုံလို့ခရင်ရယ်အုံလို့ရှိရင်အုံလို့သုံးပြလိုက်ပါတယ်စက်သားကိုကြတော့ဆတ်စနွေးနေရတာပါဒါကတော့ပြုတ်ပြီးလီးထားတဲ့ကျွဦးရယ်နှော်ထားတဲ့ကျွတ်ုံဦးသေးရယ်ရေဖြော်ထားတဲ့ပဲမဟုတ်ရယ်ပြီးတော့မုတ်ဖက်ချောက်ပါပါတယ် ကျမကတော့အမြင်ချက်မှာဆိုတော့လေကလဘဲကိုအမုတ်ကြည့်ထားတာကိုပဲသုံးပြထားပါတယ်ကလဘဲမဟုတ်ကိုခွက်တလုံးထဲမှာထည့်မယ်ပြီးလို့ရှိရင်ရေရောမယ်ပြီးလို့ရှိရင်ကလဘဲရဲ့ရေထဲမှာပြိုဝင်သွားအောင်ဝေပေးမယ်ကလဘဲတွေကိုရေဖြော်ပြီးလို့ရှိရင်တခြားခွက်တလုံးတွေကိုစကားနဲ့စစ်ပြီးတော့ စကားနဲ့စစ်ပေးပါမယ်။ကဲခုဆိုလို့ရှိရင်ရေဖြော်ရေဖြော်လာတဲ့ကလေးပဲမဟုတ်လေရရှိပါပြီ။ပိုတလုံးမှာစီကိုပူပေးမယ်။ပြီးလို့ရှိရင်စမင်းနဲ့ငယ်ထည့်မယ်။ပြီးလို့ရှိရင်ခုနကစံမုတ်ပြီးဖက်ကို၆ကိုထည့်ပါမယ်။ ဒီမှာတော့ဟိုအလုပ်ကလေးပုံမှန်ဖိတဲ့အဖက်ဝယ်လို့များလို့ကျမကတော့ဒီမုတ်ဒီဖက်6ကိုပဲဆင်းနေနေဖိတ်ပြီးတော့အရောင်းအောင်ကျော်လိုက်တာပါ။ဒီကနေ့ရဲကိုကောင်းပါရဲ့။အဲခုဆိုလို့ရှိရင်ကျွရနေတဲ့မုတ်ဒီအဖက်အဝါရောင်လေးရရှိပါပြီရှင်။ ခုနကကြော်ထားတဲ့ဦးထဲမှာပဲကျွတ်တွင်ဖြူနေခြင်းကိုစီတက်ပါမယ်။ကျွတ်တွင်ဖြူနေခြင်းနဲ့မှုလာအောင်စီတက်ပေးပါမယ်။မှုလာပြီးဆိုလို့ရှိရင်ရုပ်ဒီအယောင်တဲမှောက်လို့ဆုံးထည့်ပါမယ်။ ဒီနေ့ကျွတ်တုံးလေးမျိုးရည်ရည်ဆိုလို့ရှိရင်ခုနကလည်းအင်းစားဆွေးနေတာကြပါဦးသေးပါမယ်။ကျွန်မရေမုန်တော့ကိုပြန်ပြထားပါတယ်။စစ်သားအယိုးပါပါလို့ရှိရင်တော့ဒီရပို့ထူပါတယ်။ဟောကအဲ့လိုကျွန်မမိုးအိမ်မှာရှိတဲ့ရေမုန်တော့လေးပဲချက်လိုက်တာပါ။ ကျသားဒီအကိုကျသားတွေချက်ပြီးတော့တော့ချက်ပြီးအောင်ပြောင်းသွားပြီးဆိုလို့ရှိရင်ရေနည်းနည်းထည့်ပြီးတော့မှုပေးပါမယ်။ပြီးလို့ရှိရင်တော့အဖုံးအုပ်ပြီးတော့မြေလေးနဲ့တည့်ထားပေးပါမယ်။ ဆိုလို့ရှိရင်စစ်သားလေးချက်ပြီးစီးပြအောင်ဆောက်မယ်နော်စီးပြလာပြီးဆိုလို့ရှိရင်စစ်သားကအစောဖြစ်ပါဘူးခုစစ်သားအစ်မအစ်သားအများကြီးစီးတက်ထားတဲ့အတွက်တော့ဝက်ဖယ်ထားပါတယ်ဒါကနောက်နေ့နေကြီးတုပ်လို့စားပေါ့ကွာဒီကျင်တဲ့စစ်သားဦးထဲမှာရေရောပါမယ် ရလာတော့ငမရရင်းနဲ့စားထည့်ပါမယ်နော်။အိုးဖုံးဖုံးပြီးတော့စုအောင်တည်ထားပေးမယ်။ဒါကြီးရုပ်စတူလာပြီးဆိုလို့ရှိရင်တော့ ခုနကရေဖြော်ထားတဲ့လေဝဲမုတ်ကိုထည့်ပါမယ်။ပြီးလို့ရှိရင်အုံးမုတ်ခရင်ထည့်ပါမယ်။
ແລະລະຊິເອົາລູຊິເນາະຕົງດີລູຍາວ່າແລະຖ້າດີອົ່ນຄົນວ່າຈະເນາະເມື່ອປຽນແສນລະບໍເນາະຍາລະຄົນນັ້ນເກັບໄປຫມົກດີມະລົງດວງອົ່ນລະດີຖ້າວ່າແມ່ຄະນະດີຈາຍຈະມາຍິນລູນິນິເທຍໍວ່າແມ່ປີ້ລະຄົນວ່າແລະຈະຕົງອຸດດີດີເທຍວ່າແມ່ ထားတဲ့ကျုပ်တွေထဲပါမယ်ပြီးရင်ရေလွင်းနေနေရောပြီးတော့ဆူလာအောင်ထပ်တည်ထားပါမယ်ပြီးကုလူဆူလာပြီဆိုလို့ရှိရင်အရာလာမြေပြီးတော့လိုအပ်လာတွေထည့်ပြီးတော့သုံးဆောင်နိုင်ပါပြီ ကျမကတော့ခောက်ဆွဲကိုနည်းနည်းမင်းရဲ့ပူစင်းရဲ့တမရီရဲ့ရုပ်ကြီးချက်မှုတ်ရဲ့နဲ့ခုနကြော်လာတဲ့ဆံချောင်းအကျွတ်ကျော်နဲ့စားပါတယ်ကျေးဇူးတင်ပါတယ်